ယောဟန်ဟာသခင်ယေရှုရဲ့တပည့်တော်တစ်ယောက်ဖြစ်တယ်။တနေ့တော့ယောဟန်ရဲ့ယူပါယုံမှာသခင်ယေရှုကနေအလင်းရောင်လိုပေါ်လာတယ်။သခင်ယေရှုကမကြောက်နဲ့ငါဟာသေပြီးထာဝရအသက်ရှင်တယ်လို့ယောဟန်ကိုပြောတယ်။နောက်တော့ယောဟန်ကကောင်းကင်တစ်နဲ့မြေကြီးတစ်ကိုမြင်တယ်။ဘုရားသခင်ကကောင်းကင်နဲ့မြေကြီးကိုအသစ်ဖန်ဆင်းမယ်လို့ဂတိပေးထားတယ်။ပထမကောင်းကင်ပထမမြေကြီးနဲ့အတူပင်လယ်တွေလည်းပျောက်ကွယ်သွားပြီ။နောက်ပြီးတော့ယောဟန်ကတန့်ရှင်းတဲ့မြို့တော်ဖြစ်တဲ့ယေရုရှလင်မြို့သစ်ကိုတွေ့တယ်။အဲဒီမြို့ဟာကောင်းကင်ကနေဆင်းလာတယ်။ဒီမြို့ဟာမင်္ဂလာဆောင်တဲ့နေ့မှာကိုခင်ပွန်းကိုတွေ့ဖို့စောင့်နေတဲ့သတို့သမီးလိုပဲသိလှတာပဲပြီးတော့ဘုရားသခင်ရဲ့ပလင်တော်ထဲကအတန်အကျယ်ကြီးထွက်လာတာကိုယောဟန်ကြားရတယ်အဲ့ဒီအတန်ကတော့ဒီအချိန်ကစပြီးဘုရားသခင်ကိုယ်တော်တိုင်သူ့ရဲ့လူတွေနဲ့အတူနေမယ်ဆိုပြီးဖြစ်တယ်အဲ့ဒီကောင်းကင်တစ်နဲ့မြေကြီးတစ်မှာဘယ်သူမှအနာရောဂါမဖြစ်ဘူးမတေကြဘူးဒါကြောင့်မျက်ရည်ဆိုတာလည်းမရှိတော့ဘူးနာတာတွေတေတာတွေလည်းအမြဲပျောက်သွားလိမ့်မယ်နောက်တော့ပလင်တော်တဲကထွက်လာတဲ့အတန်ကငါဟာအစဖြစ်တယ်အဆုံးလည်းဖြစ်တယ်မင်းတို့ရေးစားရင်ငါစီကိုလာပါမင်းတို့ကိုအသက်ရည်ပေးမယ်တဲ့ငါရဲ့ကဘာတစ်ဟာငါအပေါ်မှာတစ္ဆာရှိတဲ့ငါရဲ့သားသမီးတွေအတွက်ဖြစ်တယ်ငါဟာအားလုံးကိုအသစ်ဖြစ်စေတယ်ဒါဟာအမှန်ပဲဒါကိုမင်းတို့ယုံကြည်စိတ်ချနိုင်တယ်